อารมณ์ไม่มีกลาบ้าฟูริซูฟิโลเลียนี่พี่ว่าเปลี่ยนเลยจะสุดไล่ไปเนาะทีนี้เราซูอาเอ็มมาซูกูไรมาลาชังกอลีแชปเจเดบอเนาะโซซูวิดีโอเลี้ยวจีบีบ้าเฉยทีฮาลีบ้าฟูริบีเรดี้เมย์มาลาชังกอลีบอเนาะตัวที่มาป่าวเป็นพิเศษเดียวพี่ลูกบอกอาเซียนเทียบไปถ้ารอซูรู้ลูกเอ็มมากูไรแชปซาเจเนลุยอัตราบอเนาะตัวลีว่าเซ็นพี่ว่าเฉยป่าวเป็นพิเศษเดียวที่มายูริอาตาดูลีดีปีที่มาจ้าสวยปีงยูตีเนียที่มามาลาอันนี้ทบบอเนาะปีที่มามีเบสันแน่ๆเลยดิพี่ข้าวซวยพี่มาเปียงบูรุอาลูรุอส่งไปบ่เนาะสรุปสรุปอย่างอู้ซงปิ่วไล่มั้ยดิยูเรียธาตุนี้ดิโปิ่วไล่มั้ยพี่ๆสรุปเลยเนาะสรุปดิจาซวยเลือโอ้แลปิ่วไล่มั้ยบ่เนาะพี่เนาะถ้าก็จั่วนย่วยเลยบ่เนาะจั่วนย่วยเลยโอ้แลสรุปโลชินเนี่ยအတိုင်းဒါလေးလီးပြီးတော့ထည့်လို့ရတယ်ဒါလေးကတော့အသားတူလေးပေါ့နော်ပြီးရင်ပြောင်းမှုလည်းထည့်ပြုတ်လိုက်မယ်ဒီဟာလေးကိုမပြုတ်ရှင်လို့ရှိရင်အခုထည့်လိုက်တာကတော့မလာခောက်ဆွဲပေါ့နော်မပြုတ်ရှင်လို့ရှိရင်ရင်းနှီးပွပွစုနေပေါ့နော်အပြင်မှာမိနစ်30လောက်စိန်လို့ရှိရင်လည်းရတယ်လို့သူထဲမှာရေးထားတယ်ဇူကတော့မြင်မြန်ချက်ရှင်တာဖြစ်တဲ့အတွက်ရင်းနှီးပွပွစုမှာပဲ15မိနစ်လောက်ပေါ့နော်အဖုံးလေးအုပ်ပြီးတော့ပြုတ်လိုက်ပါတယ်ရှင်ဒါဆိုလို့ရှိရင်ဒီမှာပေါ့နော်လူရီယာသားတူလေးတွေရောဝါပေါ့နော်ကြက်တဲ့အနေထားဖြစ်သွားပြီဆိုရင်ဇူကစကားလေးနဲ့ဒါလေးတွေကိုအရင်ဦးဆုံးစစ်ထုတ်လိုက်ပါမယ်ရှင်ပြီးပြီဆိုရင်တော့ကြက်လွယ်တဲ့ဒီခေါက်ဆွဲပြီးရင်အသီးအရွက်တွေပေါ့နော်ဇူတို့ခဏလေးတအောင်လေးပြုတ်လိုက်ပါမယ်ရှင်ဒါလေးကတော့ထန်ဝယ်မုံညင်းနဲ့ကစွန်းရွက်လေးတွေပါသူထင်မှာပဲတခါတည်းပါပြီးသားပေါ့နော်ဒါလေးကိုစုလို့ခဏတအောင်လေးပဲပေါ့နော်2မိနစ်3မိနစ်လောက်ပဲပြုတ်မယ်ပြီးရင်တော့ဒါမုံညင်းဖြူလေးပေါ့နော်ဆိုတော့ဒီ3ခုကိုတော့ရှက်ရှင်းရေနွေးလေးနဲ့အထက်အောက်ထိသွားပြီးဆိုတာနဲ့ချက်ချင်းစကားနဲ့စုလို့ပြန်ပြီးတော့ဆဲထုတ်ပါမယ်ရှင်သူထဲမှာအာလူးလဲပါတယ်ဇူကတော့မကြိုက်လို့မထည့်တော့ဘူးကြိုက်တဲ့လူကပပားလေးတွေလီးပြီးတော့ပြုတ်ပြီးတော့ပေါ့နော်အဲထည့်လဲရပါတယ်ပပားလေးလီးတော့ကြက်လွယ်ရပါရှင်ဆိုတော့ဒီဟာလေးတွေကိုဇူတို့ထုံးစက်တိုင်းခုနလိုပဲဒါလေးကိုရေးစစ်ပြီးတော့ဆဲထုတ်လိုက်မယ်ပေါ့နော်ပြီးပြီဆိုတာနဲ့မလာချန်ကောဆက်ရှက်လို့ရပါပြီရှင်အဲဆိုရင်ဇူးစစ်ထုတ်လိုက်ပြီပေါ့နော်ဆိုတော့စီထည့်မယ်စီပူလာပြီဆိုရင်တော့ချက်သွန်ပြူလေးထောင်းထားတာလေးကိုစီငွေတက်မယ်ပေါ့နော်ဒီတော့ပထမဆုံးပြုတ်ထားတဲ့ဟာလေးကိုထည့်ပြီးတော့ဇူတို့မှွေလိုက်မယ်အထက်အောက်ပေါ့နော်အထက်အောက်လေးနှက်ဆက်သွားပြီဆိုတာနဲ့ဇူတို့ဒုတိယပြုတ်ထားတဲ့ခေါက်ဆွဲလေးတွေနဲ့အသီးရွက်လေးတွေကိုလည်းထည့်လိုက်ပါမယ်ရှင်ဒါလေးကိုလည်းကျွတ်မြူအနက်အရသာလေးမှွေသွားအောင်အပေါ်အောက်နှက်ဆက်အောင်မှွေပါမယ်ရှင်အပေါ်အောက်နှက်ဆက်သွားပြီဆိုတာနဲ့သူ့ထဲမှာပါလာတဲ့မာလာအနှစ်ထုပ်လေးကိုဇူတို့ကဖောက်ထည့်လိုက်ရုံပါပဲနော်ဒီလိုမျိုးဖောက်ထည့်လိုက်တာနဲ့အနံ့ကလုံးဝမွေးနေရပဲပေါ့နော်မာလာအနံ့လေးပေါ့နော်မာလာဟင်းမာလာဟင်းတို့မာလာအနံ့တို့မာလာချန်ကောကြိုက်တဲ့လူတွေအတွက်ကတော့ဒီလိုမျိုးအနံ့လေးရတာနဲ့တော်တော်လေးကိုစားကျင်သွားမှာအသေးချပါပဲလို့ဆိုတော့ဒီလိုမျိုးလေးအပေါ်အောက်ပေါ့နော်နှက်ဆက်အောင်နေနေရဲ့အချိန်မှာမီးလေးကိုအချိန်လေးလျှော့လိုက်မယ်ပေါ့နော်ဇူကတော့90လောက်နဲ့အပေါ်အောက်နှက်ဆက်အောင်မှွေးနေတာပါမဟုတ်လို့ရှင်အရန်ပူပြီးတော့လေဒီခေါက်ဆွဲတွေပြက်ထွက်ကုန်မှကြောက်လို့ပါရှင်ဒီလိုမျိုးလေးပေါ့နော်โอเคအဲ့လိုမျိုးနှက်ဆက်အောင်နေပြီးပြီဆိုလို့ရှင်เนาะဇူတို့ကသူ့ထဲမှာပါလာတဲ့ဒီမြေပဲဆန်ရဲ့နှမ်းလေးတွေရယ်ကိုလဲပေါ့နော်တခါတည်းထည့်လိုက်ပါမယ်ရှင်ဒီမှာပါမြေပဲဆန်နဲ့နှမ်းလေးတွေပေါ့နော်ပြီးပြီဆိုရင်တော့ဇူဟာငေဦးသီးကြိုက်တဲ့အတွက်သူ့ထဲမှာပါတဲ့ငေဦးသီးလေးကိုလည်းအကုန်လုံးပဲထည့်ပြီးတော့ဖြန်းလိုက်ဖြန်းအပေါ်ရမ်းနေပြီးတော့ဖြူးလိုက်မယ်ပေါ့နော်ဆိုတော့ဒါလေးကိုလည်းအပေါ်အောက်နှက်ဆက်သွားအောင်ဇူတို့ကမှွေပေးရုံပါပဲနော်3မိနစ်လောက်မှွေုံနဲ့ဇူးကအစကတည်းကအကြက်ချက်ထားတာဖြစ်တဲ့အတွက်အရသာတွေကနှက်ဆက်ပြီးတော့ပူပူနွေ့နွေ့နဲ့စားလို့တကယ်ကိုကောင်းပါတယ်လို့ဆိုတော့ဇူးလိုမျိုးအိမ်မှာကိုယ်တိုင်ချက်စားခြင်းတဲ့လူတွေပေါ့နော်တကယ်လို့ဒီဟာလေးကိုစိတ်ဝင်စားတယ်ဆိုလို့ရှိရင်ဇူးအပေါ်မှာပြတ်ထားတဲ့လင့်ကနေပြီးတော့ဝယ်လို့ရပါတယ်ဈေးနှုန်းလေးကတော့4000ဝန်းကျင်4000ကျော်ပေါ့နော်4300ဆိုတော့တော်တော်လေးကိုတန်တယ်ဆိုတော့အားလုံးပဲဇူးဗီဒီယိုလေးကိုကြည့်ပြီးလို့ကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုရမှာတွေ့မယ်နော်အားလုံးပဲတတ်တာ